ဒီကားလေးကဆရာဥွှေအောင်ဘင်းရဲ့ကားလေးပါဒီရွယ်လေးကိုဆရာကအမြောင်များရေးဆွဲပါတယ်သူ့ရဲ့အင်တန်သွက်တဲ့ဒါရေးချက်တွေနဲ့အလင်းမောင်ပြင်းပြင်းနဲ့ဆရာကျိန်ဖာမြောင်းကကျွန်တော်တို့တွေ့ဘူးပါတယ်နောက်ဒီလိုကားမျိုးလေးတွေဆိုလို့ရှိရင်ဆရာအမြောင်များရေးဆွဲတယ်အဲ့ဒီကားတွေကဆိုလို့ရှိရင်ဒီမြားသွားပြင်းတော့ဒီပြပါကော်လက်တာတွေပုံလိကစုဆောင်သူတွေမ्यूဇီယံတွေဂယ်လရီတွေကအများဆုံးဝ
Lucian, the Cardiama, Embrangida, Gai, Yiswedalo, Toromia, Dio Lirio, Yiswebare, Yiswere Garangle, do a dajeti, a young inia, Genoro, the Pagisia, Miazua, go, Songia, Te, Male, Pavare.